Listeners Heaven Channel ကနားဆင်သူအပေါင်းတို့မင်္ဂလာပါရှင်။ကျွန်မကတော့စာဖတ်သူခွန်ရှာချိုဖြစ်ပါတယ်။ဒီနေ့မှာတော့ခွန်ရှာကဆရာတက်လုံးဘာသာပြန်ဆိုထားတဲ့စိတ်ဓာတ်တက်စရာချိုဝါစားဆိုတဲ့စာအုပ်လေးကိုဖတ်ပြမှာဖြစ်ပါတယ်။တခါတရံကျွန်ုပ်တို့စိတ်ဓာတ်ညှိုးငယ်ကြဆင်းရတာဓမ္မတာဖြစ်ပါတယ်။ဒါပေမဲ့စိတ်ဓာတ်ညှိုးငယ်ကြဆင်းရခြင်းဆိုတာပြုစုထိန်းရမွေးမြူထားရမယ့်စိတ်အခြေအနေမဟုတ်ပါဘူး။အဲဒါကြောင့်စိတ်ဓာတ်ညှိုးငယ်ကြဆင်းရခြင်းကတင့်ကိုစုပ်ကင်ထားမိပြီဆိုတဲ့အခါတိုင်းဖယ်ရှားပစ်ဖို့လိုအပ်ပါတယ်။ပညာပါတဲ့ဆိုစကားအများအပြားတွေမှာစိတ်ဓာတ်ကြခြင်းကိုကုစားတဲ့နည်းများလည်းရှိပါတယ်။အောက်မှာဖော်ပြထားတဲ့အဆိုအမိန့်ကိုကိုးကားချက်တွေကတာမန်အဆိုအမိန့်နေမဟုတ်ကြပါဘူး။ဖတ်လိုက်ရုံကလေးနဲ့စိတ်ဓာတ်အားကိုမြင့်တင်ပေးနိုင်စွမ်းရှိတာတန်တရားမရှိနိုင်ပါဘူး။တင်ကိုယ်တိုင်စမ်းသပ်ကြည့်စမ်းပါ။တင်လက်ငင်းကြုံတွေ့နေရတဲ့ဖြစ်ရပ်နဲ့အထူးအံဝင်ခွင်ကြတဲ့အဆိုအမိန့်တစ်ခုကိုရွေးလိုက်ပါအကျဉ်းများစွာကြဲကြဲကလေးဖတ်ကြည့်ပါအထက်ထက်ကြော့ပေးပြီးမှတ်မိသွားအောင်ပြုလုပ်လိုက်ပါတနေ့တာအတွင်းအကျဉ်းကလေးတွေခြားပြီးပြန်လဲရွတ်အံကြည့်ပါပြီးတော့အဲ့ဒီအဆိုအမိန့်အတိုင်းလိုက်နာလုပ်ကိုင်ပါနောက်အခြားသောနေ့တွေမှာလည်းအခြားသောအဆိုအမိန့်ကိုးကားချက်တွေကိုရွေးချယ်ပြီးဒီနည်းတူစွာအသုံးချပါဒီစာအုပ်ငယ်ကလေးမှာပညာကျွယ်ဝသူတွေရဲ့ပညာတွေကစပါးလှေတယ်လို့လှေထားပြီးတဲ့ပညာများပါရှိပါတယ်ဒီစာအုပ်ကစာကြောင်းကလေး2ကြောင်းတည်းသို့မဟုတ်3ကြောင်းမျှသည်ပင်တင့်ဘဝမှာကောင်းတဲ့ဘက်ကိုအကွေ့အပြောင်းဖြစ်လာနိုင်ပါတယ်။ကျမ်းမာချမ်းသာခြင်း၊နုပြိုခြင်း၊ပညာကျွယ်ဝခြင်း၊အောင်မြင်ခြင်းတို့ကိုရရှိကြပါစေ။ It is the greatest of all mistakes to do nothing because you can do little. Do what you can. Dorothy S. Coupland တင်ကနည်းနည်းလေးပဲလုပ်နိုင်တာကြောင့်ဆိုပြီးတော့ဘာမှမလုပ်ဘဲနေတာကအမှားတကအမှားဆုံးဖြစ်ပါတယ်။တင်လုပ်နိုင်တာကလေးကိုလှုပ်ဆန်းပါ Knowledge is a treasure, but practice is the key to it. Thomas Fuller အသိပညာကဥစ္စာဘဏ္ဍာဖြစ်ပါတယ်။ဒါပေမဲ့လက်တွေ့ကျင့်သုံးတာကအဲ့ဒီဥစ္စာဘဏ္ဍာရှိရာကိုရောက်စေတဲ့တော့ချက်ဖြစ်ပါတယ် He who considers too much will perform little. Johann Schiller သိစဉ်းစားလွန်းတဲ့သူကနည်းနည်းသာလှုပ်ဆောင်ဖြစ်ပါလိမ့်မယ် He who waits to do a great deal of good at once will never do anything. Samuel Johnson ကောင်းတာတွေအများကြီးကိုတချီတည်းပြုလုပ်ဖို့စောင့်ဆိုင်နေတဲ့သူကဘာကိုမှလုံးမိလိမ့်မှာမဟုတ်ပါဘူး I early found that when I walk for myself alone, myself walk for me. But when I walk also for others, others walk also for me. Benjamin Franklin ကျွန်ုပ်ငယ်ငယ်ကတွေးရှိခဲ့တာကတော့ကျွန်ုပ်တယောက်တည်းအတွက်အလုပ်လုပ်ရတဲ့အခါမှာကိုတယောက်တည်းသာလျှင်ကိုအတွက်လုပ်ရပြီးတော့ကျွန်ုပ်ကတခြားသူတွေအတွက်ကိုလည်းအလုပ်လုပ်ရတဲ့အခါမှာတော့တခြားသူတွေကကျွန်ုပ်အတွက်အလုပ်လုပ်ပေးကြတာကိုတွေ့ရှိရခြင်းဖြစ်ပါတယ် The kite of success generally rises against the wind of adversity, not with it. Napoleon Hill အောင်မြင်ခြင်းဆိုတဲ့စွန်ကများသောအားဖြင့်အတိဒုက္ခရောက်ခြင်းဆိုတဲ့လေကိုရင်ဆိုင်ပြီးတော့ပြန်တက်ပါတယ်။အဲ့ဒီလေနဲ့အတူ
ရောပါမသွားပါဘူး Happiness depends on us, not on the money we earn or our position in life. John Woodson. ပျော်ရွှင်မှုကကျွန်ုပ်တို့အပေါ်မှာသာတည်မှီပါတယ်ကျွန်ုပ်တို့ရှာဖွေရရှိတဲ့ငွေကြေးဒါမှမဟုတ်ဘဝမှာကျွန်ုပ်တို့ရဲ့ယက်တီချက်ဆိုတာတွေအပေါ်မတည်မှီပါဘူး Most arts require long study and application, but the most useful art of all, that of pleasing, requires only the desire. Lord Chesterfield. များစွာသောအတတ်ပညာတွေကတက်မြောက်ဖို့အတွက်ရှည်ကြာစွာစီးပူးရမှုနဲ့ဆွဲဆွဲလန်းလန်းပြုလုပ်ရခြင်းတို့လိုအပ်ပါတယ်။ဒါပေမဲ့အားလုံးသောအတတ်ပညာတွေမှာအသုံးအဝင်ဆုံးအတတ်ဖြစ်တဲ့သူတစ်ပါးကိုကျေနပ်စေခြင်းအတွက်ကတော့ပြုလုပ်လိုတဲ့စန္ဒသာလျင်လိုအပ်ပါတယ်။ If one expects to live happy life, he must first practice thinking happy thoughts. Dr. Norman Vincent Peale. အကယ်၍လူကပျော်ရွှင်စရာကောင်းတဲ့ဘဝမှာနေထိုင်လို့ရင်ပထမသူကပျော်ရွှင်ဖွယ်ကောင်းတဲ့အတွေးတွေတွေးတောခြင်းကိုလေ့ကျင့်ရပါလိမ့်မယ် Always think that what you have to do is easy if possible. In this state of mind, you will not spend more of your strength than just what is necessary. If you consider it difficult, you will spend 10, 20 times more strength than you need. In other words, you will waste it. Emily Coe. ဖြစ်နိုင်တယ်ဆိုရင်သင်လုပ်ရမယ့်အလုပ်ကလွယ်ကူတယ်လို့ထာဝရတွေးပါစိတ်ကဒီအနေအထားမှာရှိနေရင်သင်ကအင်အားကိုလိုအပ်တာထက်ပိုပြီးတော့သုံးလိမ့်မှာမဟုတ်ပါဘူးအကယ်လို့အလုပ်ကခက်ခဲတယ်လို့ယူဆနေရင်သင်ကအင်အားကိုလိုအပ်တာထက်10ဆအဆ20သုံးမိပါလိမ့်မယ်တနည်းဆိုရရင်သင်ကအင်အားတွေကိုဖြုံးတီးပစ်ပါလိမ့်မယ် Nothing counts but action. Talk is only a tool. There is no purpose in talk in the business world unless it leads to things being done. Herbert N. Cousin. လောက်ကင်ဆောင်ရွက်မှုကလွဲလို့ဘာကမှအရေးမပါပါဘူးစကားပြောခြင်းကကရိယာတစားပလာတာဖြစ်ပါတယ်စီးပွားရေးလောကမှာအလုပ်တွေလောက်ကင်ပြီးစီးသွားခြင်းကိုမဖြစ်ပေါ်လာစေဘူးဆိုရင်စကားပြောခြင်းမှာဘာရည်ရွယ်ချက်မှမရှိပါဘူး Assurance is 2/3 of success. Gaelic proverb. စိတ်ချယုံကြည်ခြင်းကအောင်မြင်မှုရဲ့3ပုံ2ပုံဖြစ်ပါတယ် One day walk is hard, another day it is easy. But if I had waited for inspiration, I should have done nothing. Sir Arthur Sullivan. တရက်မှာအလုတ်ကခက်ခဲပါတယ်နောက်တစ်ရက်မှာလွယ်ကူသွားတယ်ဒါပေမဲ့တကယ်လို့ကျွန်ုပ်ကလှုပ်ချင်စိတ်ပေါက်လာခြင်းကိုစောင့်ဆိုင်နေခဲ့ရင်ဘာကိုမှလှုပ်ဖြစ်ခဲ့မှာမဟုတ်ပါဘူး You can make more friends in 2 months by becoming interested in other people than you can in 2 years by trying to get other people interested in you. Dale Carnegie. အခြားလူတွေကသင်ကိုစိတ်ဝင်စားအောင်ကြိုးစားခြင်းအပြင်သင်က2နှစ်အတွင်းမိတ်ဆွေပေါများခြင်းထက်သင်ကတခြားသူတွေမှာစိတ်ဝင်စားလာခြင်းအပြင်2လအတွင်းမိတ်ဆွေပေါများလာနိုင်ပါတယ် Health and cheerfulness mutually beget each other. Joseph Edison. ကျန်းမာခြင်းနဲ့ရွှင်ရွှင်လန်းလန်းနေခြင်းတို့ကတယောက်ကိုတယောက်အပြန်အလှန်မွေးဖွားပေးပါတယ် It is not the outer sparkle that is the sign of a good speech, but the inner heat that kindles the sympathy of hearers. The Royal Bank of Canada, monthly letter. ကောင်းသောစကားပြောဆိုမှုရဲ့လက္ခဏာကအပြင်ပန်းက
အယောင်တလှက်လှက်ထွက်မှုမဟုတ်ပါဘူးနားထောင်သူတို့ရဲ့ပူးပေါင်းသက်ဝင်လာမှုကိုမှုေးပေးတဲ့အတွင်းပိုင်းကအပူရှိန်သာဖြစ်ပါတယ်ဒီနေရာမှာတော့ဆရာတက်လုံဘာသာပြန်ရေးသားထားတဲ့စိတ်သက်တက်စရာချိုဝါစားဆိုတဲ့စာအုပ်လေးကိုရနာပါမယ်ရှင် Listeners Heaven Channel ကနားဆင်သူအပေါင်းတို့မင်္ဂလာပါရှင်ကျမကတော့စာဖတ်သူခွန်ရှာချိုဖြစ်ပါတယ်ဒီနေ့မှာတော့ခွန်ရှာကဆရာတက်လုံဘာသာပြန်ဆိုထားတဲ့စိတ်သက်တက်စရာချိုဝါစားဆိုတဲ့စာအုပ်လေးကိုဖတ်ပြမှာဖြစ်ပါတယ်စိတ်သက်တက်စရာချိုဝါစားအပိုင်းနှစ် Most so-called failures are only temporary defeats. Napoleon Hill မအောင်မြင်မှုများလို့ပြောနေကြတဲ့အရာအများအပြားကယာယီအရှုံးပေးလိုက်ရခြင်းများသာဖြစ်ကြပါတယ် I am convinced that lack of enthusiasm has kept many and otherwise able men from attaining the fullest measure of success. S.C. Allen စိတ်ဝင်စားဆွဲလန်းမှုကင်းမဲ့ခြင်းကအောင်မြင်ဖွယ်ရှိကောင်းရှိနိုင်မဲ့လူများစွာကိုအောင်မြင်မှုအတိုင်းအတာအပြည့်အဝဆုံးမရရှိအောင်ထားရှိတယ်လို့ကျွန်ုပ်ယုံကြည်ယူဆထားပါတယ် Always be tactful in your dealings with those about you. A genius without diplomacy will accomplish less than ordinary men with an ambulance of tact. Rolls-Royce News သင်ဘေးပတ်လဲကလူတွေနဲ့ဆက်ဆံရမှာအမြဲတစေပရိယေရှိပါစေပရိယေကင်းမဲ့တဲ့စွမ်းပကားရှင်ကပရိယေကျွေတဲ့ရိုးရိုးလူတွေထက်ရော့နေစွာပင်လုပ်ငန်းပြီးစီးအောင်မြင်ပါလိမ့်မယ် We have more ability than we think. R.J. Hehong ကျွန်ုပ်တို့မှာကျွန်ုပ်တို့ထင်ထားတာထက်ပိုပြီးတော့အရေးအချင်းတွေရှိပါတယ် No one need despair of receiving an education as long as books and good magazines are available. J.C. Roberts စာအုပ်တွေနဲ့မဂ္ဂဇင်းကောင်းတွေရရှိနိုင်နေသေးသည်၍ဘသူမှပညာမရမှအတွက်စိတ်ပြက်စရာမလိုပါဘူး Human beings are sustained by respect. We owe one another respect. Dr. Jacob Bronowski လူသားတွေကိုရိုသေလေးမြတ်ခြင်းကထောက်ပင့်အားပေးထားတယ်ကျွန်ုပ်တို့အချင်းချင်းရိုသေလေးမြတ်ဖို့အတွက်တာဝန်ရှိပါတယ် Each difficulty mastered is easier for us to face succeeding difficulties. J.C. Roberts အနိုင်ရလိုက်တဲ့အခက်အခဲတိုင်းကနောင်တက်လာတဲ့အခက်အခဲတွေကိုကျွန်ုပ်တို့ရင်ဆိုင်ရဖို့အတွက်ပုံမလွယ်ကူသွားစေပါတယ် The only sort of criticism which is of any use is constructive criticism. If you can't give that, don't give any. Rolls-Royce News ဝေဖန်သုံးသပ်ခြင်းကအသုံးဝင်တယ်ဆိုရင်အသုံးဝင်တဲ့ဝေဖန်သုံးသပ်ခြင်းကအပြုသဘောဆောင်တဲ့ဝေဖန်ခြင်းသာဖြစ်ပါတယ်အကယ်လို့တင့်မှာအဲ့ဒီလိုဝေဖန်ခြင်းမျိုးပေးစရာမရှိရင်ဘာဝေဖန်ခြင်းမျိုးကိုမှမပေးပါနဲ့ Every human mind is a great slumbering power until awakened by keen desire and by definite resolution to do. Edgar F. Roberts ထက်သန်တဲ့အလိုဆန္ဒနဲ့လောက်ကင်ဖို့တိကျတဲ့ဆုံးဖြတ်ချက်တို့ကမှန်နှိုးမှချင်းလူစိတ်တိုင်းကကြီးမားတဲ့အိပ်ပျော်နေတဲ့စွမ်းအင်ကြီးဖြစ်ပါတယ် Education is a conquest, not a bequest. It cannot be given. It must be achieved. The value of an education lies not in its possession, but in the struggle to secure it. Albert Hubbard ပညာတက်မြောက်ခြင်းကအောင်နိုင်ခြင်းသာဖြစ်ပြီးတော့အမွေရခြင်းမဟုတ်ပါဘူးပညာတက်မြောက်မှုကိုပေးလို့မရရယူမှရပါတယ်ပညာတက်မြောက်ခြင်းရဲ့တန်ဖိုးက
ဒီအရာကိုပိုင်ဆိုင်ထားရှိမှုပေါ်မှာမတည်ပါဘူးအဲ့ဒီအရာကိုထိမ့်သိမ်းထားနိုင်ဖို့ရုန်းကန်မှုပေါ်မှာတည်ပါတယ် Tag yourself with every sunny word possible. Refuse to be caught by depressing remarks from yourself or from others. Don't join in daily discussions. Reject gloom and negativity whenever and wherever it tries to tag you. Vernon Howard ဖြစ်နိုင်သမျှသောရွှင်လန်းတက်ကြွပွဲရာစကားလုံးတိုင်းနဲ့တင့်ကိုယ်တင်ချိတ်တွယ်ထားပေးပါမိမိရဲ့ပါဇက်ကဖြစ်ဖြစ်သူတစ်ပါးရဲ့ပါဇက်ကဖြစ်ဖြစ်ထွက်လာတဲ့စိတ်ဓာတ်ကျစရာမှတ်ချက်စကားကဖမ်းမိသွားမှာကိုညင်းပယ်ရှောင်ကွင်းပါပြင်းဤပန်းလျဖွဲဆွေးနွေးပြောကြားခြင်းများအတွက်ဝင်မပါပါနဲ့ဘယ်အခါဘယ်နေရာမှာမဆိုထိုင်းမှိုင်းပြီးအပြတ်သဘောဆောင်မှုကတင့်ကိုချိတ်တွယ်ဖို့ကြိုးစားတိုင်းညင်းဆန်ဖယ်ရှားပစ်ပါ If you dislike someone, bless him in your thoughts. If possible, pray for him. Forgive him. Try to do something for him if you possibly can. Dora Albert အကယ်၍တင်ကတစုံတစ်ယောက်ကိုမနှစ်သက်ဘူးဆိုရင်ဖြစ်နိုင်ပါကတင်ရဲ့စိတ်ကူးအတွေးထဲမှာမေတ္တာပို့ပေးပါသူ့အတွက်ဆုတောင်းပေးပါသူ့ကိုခွင့်လွှတ်လိုက်ပါတင်တတ်နိုင်တဲ့၍သူ့အတွက်တစုံတစ်ခုကိုပြုလုပ်ပေးဖို့ကြိုးစားပါ If you do not believe in cooperation, look what happens to a wagon that loses a wheel. Napoleon Hill အကယ်၍တင်ကပူးပေါင်းဆောင်ရွက်မှုကိုမယုံကြည်ဘူးဆိုရင်ဘိန်းတစ်ဘိန်းကျွတ်သွားတဲ့လှဲတစ်စီးဘာဖြစ်သွားတယ်ဆိုတာကိုကြည့်လိုက်ပါ Remember assuredly that, however ugly the world seems, it is not really your enemy. It accepts you. A psychotherapist. လောကကဘလောက်ပဲအယုတ်ဆိုးအကြီးတန်းတယ်လို့ထင်ရပေမဲ့လောကဟာတင့်ရဲ့မူလရန်သူမဟုတ်ဘူးဆိုတာကိုစိတ်ချလက်ချသတိရနေစမ်းပါလောကကတင့်ကိုလက်ခံပါတယ် Do not be ashamed of making a fool of yourself occasionally. By so doing, you demonstrate that you belong to a large and constantly growing fraternity, the human race. Dr. W.H. Tahuni အခါအားလျော်စွာမိမိကိုမိမိအယူလိုပြုတ်ကျင့်စေမိခဲ့တာကိုရှက်မနေပါနဲ့အဲ့ဒီလိုပြုတ်လုပ်မိခြင်းအဖြစ်တင်ကကြီးမားပြီးတော့တရိပ်ရိပ်ကြီးထွားနေတဲ့အသင်းအဖွဲ့ကြီးမှာအပါအဝင်ဖြစ်ကြောင်းထင်ရှားစေလိုက်ခြင်းဖြစ်ပါတယ်အဲ့ဒီအသင်းအဖွဲ့ကြီးကတော့လူသားမျိုးနွယ်ပဲဖြစ်ပါတော့တယ် Whatever tasks you undertake, do it with all your heart and soul. Always be courteous, never be discouraged. Beware of him who promises something for nothing. Do not blame anybody for your mistakes and failures. Banak and Barak တင်တောင်းဝင်ယူလောက်ကင်တာဘယ်လုပ်ငန်းဖြစ်ဖြစ်စိတ်ရောကိုယ်ပါဆောင်ရွက်ပါအမြဲတစေရင်ကျေးပြူငါပါဘယ်တော့မှစိတ်မပြတ်ပါနဲ့တစုံတစ်ခုကိုအခမဲ့ဆောင်ရွက်ပေးမယ်လို့ဂရုပေးတဲ့လူကိုသတိထားပါမိမိရဲ့အမှားနဲ့ပြက်ကွက်မှုတွေအတွက်ဘယ်သူကိုမှအပြစ်မတင်ပါနဲ့ Practice is the best of all instructors. Fabulous Syrups လေ့ကျင့်မှုကတင်တန်းဆရာအားလုံးထဲမှာအကောင်းဆုံးဆရာဖြစ်ပါတယ် If a man is unhappy, this must be his own fault. For God made all men to be happy. Epictetus အကယ်၍လူတစ်ယောက်ကမပျော်ရွှင်ဘူးလို့ဆိုရင်အဲ့ဒါကသူကိုယ်၌ကအဖြစ်သာဖြစ်ရပါမယ်။ဘာကြောင့်လဲဆိုတော့ဖယားသခင်ကလူသားအလုံးပျော်ရွှင်ဖို့
ပြုလုပ်ထားတာကြောင့်ဖြစ်ပါတယ် There are many ways of getting an education. No one need to stop learning who has the desire to learn. Facilities are available everywhere for the pursuit of knowledge. J.C. Roberts ပညာတက်မြောက်မှုကိုရရှိဖို့နည်းလမ်းများစွာရှိပါတယ်သင်ယူလိုတဲ့စံတရှိသူဘသူမဆိုသင်ယူမှုကိုရပ်တန့်ပစ်เสียမလိုပါဘူးအသိပညာလေ့လာလိုက်စားမှုအတွက်အစဉ်ပြေချောမောစေမှုတွေကိုနေရာတကာမှာရရှိနိုင်ပါတယ်ဒီနေရာမှာတော့ဆရာတက်လုံဘာသာပြန်ရေးသားထားတဲ့စိတ်သက်တက်စရာချိုဝါစာဆိုတဲ့စာအုပ်လေးအပိုင်းနှစ်ပြီးဆုံးသွားပါပြီရှင် Listeners Heaven Channel ကနားဆင်သူအပေါင်းတို့မင်္ဂလာပါရှင်ကျမကတော့စာဖတ်သူခွန်ရှာချိုဖြစ်ပါတယ်ဒီနေ့မှာတော့ခွန်ရှာကဆရာတက်လုံဘာသာပြန်ဆိုထားတဲ့စိတ်သက်တက်စရာချိုဝါစာဆိုတဲ့စာအုပ်လေးကိုဖတ်ပြမှာဖြစ်ပါတယ်စိတ်သက်တက်စရာချိုဝါစာအပိုင်း3 For anything worth having one must pay the price. And the price is always work, patience, love, self-sacrifice. No paper currency, no promises to pay, but the goal of real service. John Burroughs လက်ဝယ်ရှိထားထိုက်တဲ့အရာဝတ္ထုတိုင်းအတွက်တန်ဖိုးကိုပေးရမှာဖြစ်ပါတယ်။ဒါအပြင်အဲ့ဒီတန်ဖိုးဟာအလုတ်သီးခံခြင်းမေတ္တာအတ္တကြိုးစွန်ခြင်းဆိုတဲ့အရာတွေဖြစ်ပြီးတော့ငွေဆက်ကူမဟုတ်ပေးချေရန်ဂရိစာချုပ်တွေမဟုတ်တဲ့တကယ်ဝန်ထမ်းမှုဆိုတဲ့ရွှေသားဖြစ်ပါတယ် Search and you will find that at the base and birth of every great business organization was an enthusiast, a man consumed with earnestness of purpose, with confidence in his powers, with faith in the worthwhileness of his endeavors. B.C. Forbes ရှာဖွေကြည့်မယ်ဆိုရင်ကြီးမားတဲ့စီးပွားရေးဖွဲ့စည်းမှုတိုင်းရဲ့အောက်ခြေနဲ့အစမူလပိုင်းမှာလုပ်ငန်းမှာစိတ်ဆွဲလန်းဝင်စားတဲ့လူတဦးကိုတွေ့ရမှာဖြစ်ပါတယ်။အဲ့ဒီသူကိုရည်ရွယ်ရာအတွက်စိတ်ထက်သန်မှုမိမိရဲ့စွမ်းအားမှာယုံကြည်မှုမိမိရဲ့လုံလရဲ့ထိုက်တန်ခြင်းမှာယုံကြည်မှုဆိုတာတွေကလွှမ်းမိုးလျက်ရှိပါတယ်။ Nature hates idleness in all its forms. She gives continuous life only to those elements which are in use. Napoleon Hill တဘာဝကအလုံးမလုံးချင်းကိုဘယ်လိုပုံစံနဲ့မဆိုမုန်းတီးပါတယ်။တဘာဝကအသုံးပြုလျက်ရှိတဲ့အစိတ်အပိုင်းများကိုသာအဆက်မပြတ်အသက်ရှင်နေမှုကိုပေးနှင်းပါတယ်။ If a lad wants to start right, he should obey these three musts. I must be interested in my job. I must increase my earning power. I must save a bit out of my wages. This in the ABC of efficiency. Herbert N. Cousin အကယ်၍လူငယ်လေးတဦးကဘဝကိုမှန်ကန်စွာစတင်လိုတယ်ဆိုရင်သူကဒီမလွဲမရှောင်သာလုပ်ရမယ့်အရေးသုံးခုကိုလုပ်ရပါမယ်။ကျွန်တော်ရဲ့အလုပ်မှာစိတ်ဝင်စားရပါမယ်။ကျွန်တော်ကငွေရှာစွမ်းအားကိုတိုးမြင့်ရပါမယ်။ကျွန်တော်ကလုပ်အားခငွေတွေကအနည်းငယ်ကိုစုဆောင်းရပါမယ်။ဆိုတာတွေဖြစ်ပါတယ်။ဒါကစွမ်းရည်ထက်မြက်မှုရဲ့ကကြီးခခွေးပဲဖြစ်ပါတယ်။ Power grows out of organized knowledge, but mind knew it grows out of it through application and use. Napoleon Hill စွမ်းအားကစနစ်တကျစုစည်းထားတဲ့အသိပညာက
ထွက်ပေါ်လာပါတယ်။ဒါပေမဲ့သတိပေးပါရစေ။စွမ်းအားကထိုမှပေါက်ဖွားခြင်းမှာဆွဲဆွဲမြဲမြဲပြုလုပ်မှုနဲ့အသုံးပြုမှုတို့မှတစ်ဆင့်သာဖြစ်ပါတယ်။ The best way to speed up in walking is to set a time limit to a job. Even when you set out to do a crossword puzzle, you can say, I will see if I can do it in 20 minutes. It is not true that speed causes more errors. It is the dull, slow mind that causes most errors. To walk more quickly sharpens up the mind and makes the walk more interesting. There is no doubt about that. Herbert and Cousin. အလုပ်လုပ်ရမှာအမြန်ပြီးစေဖို့အတွက်အကောင်းဆုံးသောနည်းကလုပ်ငန်းကိုအချိန်အကန့်အသတ်ပြုလုပ်ထားဖို့ဖြစ်ပါတယ်။စကလုံးပဟေရီကိုဖြည့်ဆို့ရန်စတင်တဲ့အခါမှာတော့သင်ကငါမိနစ်20နဲ့လုပ်လို့ရမလားစမ်းကြည့်မယ်။အဲ့ဒီလိုဆိုနိုင်ပါတယ်။အမြန်လုပ်ခြင်းကအမားတွေကိုပိုပြီးဖြစ်စေတယ်လို့ဆိုတာမှန်ပါဘူး။အမားတွေကိုအများဆုံးဖြစ်စေတာကထုံထိုင်းနှေးကွေးတဲ့စိတ်ဓာတ်ကသာဖြစ်စေပါတယ်။အလုပ်ကိုမြန်လုပ်ခြင်းကစိတ်ကိုထက်မြက်စေပြီးတော့လုပ်ငန်းကိုလည်းပိုပြီးစိတ်ဝင်စားဖွယ်ကောင်းစေပါတယ်။ဒါနဲ့ပတ်သက်ပြီးတန်တရားမရှိပါဘူး Now, imagination isn't fantasy. Imagination is the art of science of the projected image. You might call it imaging. And the sort of image of yourself that you hold is very important, for that image may become fact. Dr. Norman Vincent Peale. ဆိုရရင်အာယုံပြုတ်စိတ်ကူးခြင်းကစိတ်ကူးရင်တာမဟုတ်ပါဘူး။အာယုံပြုတ်စိတ်ကူးခြင်းကထုတ်လွှင့်ထားတဲ့ရုပ်ပုံလွှာနဲ့ပတ်သက်တဲ့အတတ်ပညာရဲ့လောက်ကင်နည်းဖြစ်ပါတယ်။ရုပ်ပုံလွှာပြုလုပ်ခြင်းဆိုပြီးသင်ခေါ်လိုကခေါ်နိုင်ပါတယ်။သင်ထားရှိတဲ့သင်ကိုယ်တိုင်အတွက်ရုပ်ပုံလွှာအမျိုးအစားကအလွန်အရေးကြီးပါတယ်။ဘာကြောင့်လဲဆိုတော့အဲ့ဒီရုပ်ပုံလွှာကတကယ်ဖြစ်လာမဲ့ပုံဖြစ်တာကြောင့်ဖြစ်ပါတယ် I find the great thing in this world is not so much where we stand, as in what direction we are moving. Oliver Wendell Holmes. ဒီလောကမှာအကြီးမြတ်ဆုံးအရာဖြစ်ခြင်းတွင်ကျွန်ုပ်တို့ဘယ်နေရာမှာရပ်နေတယ်ဆိုတာကတိတ်အရေးမပါလှပဲကျွန်ုပ်တို့ဘယ်နေရာကိုဥတီရွေးရှားနေတယ်ဆိုတာကပိုပြီးအရေးပါတယ်ဆိုပြီးကျွန်ုပ်တွေ့ရှိရပါတယ် Take every opportunity to meet people and converse with them. Always be ready for fresh contacts, for meeting strangers. Our personality is what distinguishes us from all other people, and it is only in contact with others that it can develop. R.J. Hehon. လူတွေနဲ့တွေ့ဆုံဖို့အခွင့်အရေးကိုရသမျှယူပြီးသူတို့နဲ့စကားစမြည်ပြောစမ်းပါဆက်ဆံမှုအသစ်တွေပြုလုပ်ရန်အတွက်တော်၎င်းသစိမ်းတွေနဲ့တွေ့ဆုံရန်အတွက်တော်၎င်းအမြဲတစေအစင်သင့်ဖြစ်နေပါစေကျွန်ုပ်တို့ရဲ့ကိုယ်ရည်ကိုယ်သွေးဆိုတာကကျွန်ုပ်တို့ကိုတခြားလူတွေနဲ့မတူအောင်ခွဲခြားပေးလိုက်တဲ့အရာသာဖြစ်ပြီးတော့တခြားသူတွေနဲ့ထိတွေ့ဆက်ဆံရမှသာလျှင်အဲ့ဒီအရာကတိုးတက်ကြီးပြင်းလာရပါတယ် Worry is the interest paid by those who borrow trouble. George Washington Leon. တောကဆိုတာဒုက္ခတွေကိုချီးငှားသူတို့ပေးရတဲ့အကျိုးဖြစ်ပါတယ် Adversity has the effect of eliciting talents, which in prosperous circumstances would have lain dormant. Horace. အတိဒုက္ခရောက်ခြင်းကကံအစဉ်ပြေနေတဲ့အခြေအနေတွေမှာငုတ်ရှိုးအိပ်ပျော်နေတတ်တဲ့ပင်ကိုစွမ်းရည်ကိုဖော်ထုတ်ပေးတဲ့အကျိုးအာနိသင်ရှိပါတယ် We have no energy to throw away. We must use every bit of it in the things that count, if we will make the most of life.
origin as modern. ကျွန်ုပ်တို့မှာလွှင့်ပစ်စရာစွမ်းအင်ဆိုလို့မရှိပါဘူး။အကယ်လို့ကျွန်ုပ်တို့ကဘဝကိုအကျိုးအရှိဆုံးပြုလုပ်မယ်ဆိုရင်တန်ဖိုးရှိတဲ့အရာတွေမှာစွမ်းအင်အစအနအားလုံးကိုသုံးစွဲကြရမှာဖြစ်ပါတယ်။ A man should never be ashamed to own he has been in the wrong, which is but saying, in other words, that he is wiser today than he was yesterday. Alexander Pope. လူတစ်ယောက်ကမိမိမှားယွင်းနေကြောင်းကိုဝန်ခံပြောဆိုဖို့ဘယ်တော့မှမရှက်သင့်ပါဘူး။တနည်းဆိုရရင်အဲ့ဒီလိုဝန်ခံပြောဆိုခြင်းကမနေ့ကထက်ဒီနေ့မှာပိုပြီးပညာကျွယ်ဝလာပြီဆိုတာကိုပြောလိုက်ခြင်းပင်ဖြစ်ပါတယ်။ If you want to keep well and live long, keep your brain active. Notice, read, think. Take a keen interest in other people, as well as your own affairs. Harvard and Cousin. အကယ်၍သင်ကကျမ်းမာလန်းဆန်းပြီးအသက်ရှိရှိနေလိုရင်သင်ရဲ့အုံနောက်ကိုတက်ကြွအောင်ထားပါသတိပြုမှတ်သားပါစာဖတ်ပါတွေးတောဆင်ခြင်ပါမိမိရဲ့အရေးကိစ္စတွေလိုမျိုးပဲသူတစ်ပါးတို့ကိုလည်းထက်မြက်စွာစိတ်ပါဝင်စားပါ It is worthy of special remark that when we are not too anxious about happiness and unhappiness, but devote ourselves to the strict and inspiring performance of duty, then happiness comes of itself. Karl van Humboldt. အထူးမှတ်ချက်ပြုထိုက်တာကတော့ကျွန်ုပ်တို့ကပျော်ရွှင်မှုမပျော်ရွှင်မှုနဲ့ပတ်သက်ပြီးများစွာအာရုံမရှိကြပဲအလုတ်တာဝန်ကိုတိတိကျကျနဲ့မခိုမကတ်ထမ်းဆောင်ဖို့စူးစိုက်အားထုတ်တဲ့အခါပျော်ရွှင်မှုကသူ့ဘာသာသူရောက်ရှိလာခြင်းပင်ဖြစ်ပါတယ်ဒီနေရာမှာတော့ဆရာတက်လုံးဘာသာပြန်ရေးသားထားတဲ့စိတ်သက်တစရာချိုဝါစာအပိုင်း3ပြီးဆုံးသွားပါပြီရှင်Listeners Heaven Channel ကနားဆင်သူအပေါင်းတို့မင်္ဂလာပါရှင်။ကျွန်မကတော့စာဖတ်သူခွန်ရှာချိုဖြစ်ပါတယ်။ဒီနေ့မှာတော့ခွန်ရှာကဆရာတက်လုံးဘာသာပြန်ရေးသားထားတဲ့စိတ်သက်တက်စရာချိုဝါစာဆိုတဲ့စာအုပ်လေးကိုဖတ်ပြမှာဖြစ်ပါတယ်ရှင်။စိတ်သက်တက်စရာချိုဝါစာအပိုင်း4 Try to put in practice what you already know, and in so doing, you will, in good time, discover the hidden things which you now inquire about. Practice what you know, and it will help to make clear what now you do not know. Van Ryan Rembrandt. သင်သိထားပြီးတာကိုလက်တွေ့သုံးနိုင်ဖို့ကြိုးစားပါအဲ့ဒီလိုပြုခြင်းအပြင်အချိန်တန်တဲ့အခါအခုသင်သိလို့စုံစမ်းနေတဲ့ပုံးကွယ်တိမ်မြုပ်နေတဲ့အရာတွေကိုသင်တွေ့ရှိလာပါလိမ့်မယ်သင်သိတဲ့၍ကိုလက်တွေ့ကျင့်သုံးပါအဲ့ဒီလိုနဲ့သင်အခုမသိရဲ့အရာကိုရှင်းလင်းသွားပါလိမ့်မယ် Let your mouth be ever void of scurrility and biting words to any man, for a wound given by a word is oftentimes harder to be cured than that which is given with the sword. Sir Henry Sidney. သင်ရဲ့ပျော်ရွှင်မှုတွေကိုယုံညံ့တဲ့ပြည့်ရည်ပြုမှုတွေနဲ့သူတစ်ပါးကိုထိခိုက်နာကျင်စေတဲ့စကားလုံးတွေကထာဝစဉ်ကင်းရှင်းနေပါစေ။ဘာကြောင့်လဲဆိုတော့စကားလုံးကပေးတဲ့ဒဏ်ရာကဓားကပေးတဲ့ဒဏ်ရာထက်ကုစားရပိုပြီးတော့ခဲရင်ချင်းကမကြာခဏဖြစ်တတ်တာကြောင့်ဖြစ်ပါတယ်။ The extra energy, skill, and determination do not come from added physical strength. They arise from the change in mental approach. Martin Rhodes. အပိုစွမ်းအင်
ကိုယ်စွမ်းကိုယ်ဆစိတ်ပိုင်းဖြတ်မှုဟူသည်တို့သည်ဖြည့်စွက်ပေးထားတဲ့ကိုယ်ခန္ဓာဆိုင်ရာအင်အားကလာခြင်းမဟုတ်ပါဘူးအဲ့ဒီအရာတွေကစိတ်ပိုင်းဆိုင်ရာချင်းကပ်ပုံပြောင်းလဲလိုက်ခြင်းကထွက်ပေါ်လာခြင်းဖြစ်ပါတယ် Some people think that books and education are finished once school days are left behind. But to go through the school of life successfully, we need to continue to read and educate ourselves from the time we leave school until the time we come to the end of life's pilgrimage. P.S. Watson ကျောင်းတက်ရက်တွေကြောခိုင်းခဲ့ပြီးတာနဲ့တပြိုင်နက်စာအုပ်တွေနဲ့ပညာစည်းပူးလေ့လာမှုတို့ကပြီးဆုံးသွားပြီလို့တချို့လူတွေကထင်မှတ်ကြပါတယ်။ဒါပေမဲ့ဘဝဆိုတဲ့ကျောင်းကိုအောင်မြင်စွာဖြတ်သန်းသွားဖို့အတွက်ကျွန်ုပ်တို့ကကျောင်းထွက်လာတဲ့အချိန်ကစပြီးဘဝမှာခရီးသွားခြင်းအဆုံးကိုရောက်တဲ့အချိန်အထိစာကိုဆက်လက်ဖတ်ရှုပြီးကျွန်ုပ်တို့ကိုကျွန်ုပ်တို့ပညာသင်ကြားပေးဖို့အတွက်လိုအပ်ပါတယ်။ An educated person is one who knows how to acquire everything he needs in the attainment of his main purpose in life without violating the rights of his fellow man. Napoleon Hill ပညာတတ်တဲ့လူဆိုတာဘဝမှာမိမိရဲ့အဓိကရည်မှန်းချက်ပြည့်မြောက်ဖို့ရန်လိုအပ်သမျှကိုလူသားဖော်အချင်းချင်းရဲ့အခွင့်အရေးတို့ကိုမချိုးဖောက်ပဲရရှိအောင်ဘယ်လိုလုပ်ရမလဲဆိုတာကိုသိရှိတဲ့လူဖြစ်ပါတယ် Success is usually a plant of slow growth, although its flowering may have been sudden. B.C. Fools အောင်မြင်ခြင်းဆိုတာကတော့ပန်းပွင့်လာမှုကရုတ်တရက်ဖြစ်ကောင်းဖြစ်ပေမဲ့ထုံးစံအတိုင်းကြီးပြင်းမှုနှေးကွေးတဲ့ပန်းပင်ဖြစ်ပါတယ် Being cooperative, sympathetic, and sensitive is better than being successful. The Psychologist Magazine ပူးပေါင်းဆောင်ရွက်တတ်ခြင်းသက်ဝင်စာနာတတ်ခြင်းသိနားလေတတ်ခြင်းတို့ကအောင်မြင်နေခြင်းထက်ပိုပြီးကောင်းမွန်ပါတယ် We have to live our conscious thinking from the unconscious habits of mind if we are to be in true command of the situation and to see things straight. A psychotherapist အကယ်၍ကျွန်ုပ်တို့ကအခြေအနေကိုမှန်ကန်စွာထိန်းချုပ်နိုင်မှုရပြီးအရာဝတ္ထုတွေကိုအမှန်အတိုင်းမြင်လိုတယ်ဆိုရင်ကျွန်ုပ်တို့ရဲ့အသိရှိတွေးတောမှုကိုစိတ်နယ်တွေကအသိကင်းစွာပြုတဲ့အလေးအကျင့်များတွေကဆွဲတင်ကြရပေလိမ့်မယ် People who are depressed, lacking in self-confidence, fearful about their health, or their future, or the state of the world, are usually in this frame of mind because they have constantly fed their unconscious with negative thoughts. John B. Nettleship စိတ်ဓာတ်ကျခြင်းမိမိကိုမိမိယုံကြည်မှုကင်းမဲ့ခြင်းမိမိရဲ့ကျန်းမာရေးအတွက်တော်၎င်းမိမိရဲ့အနာဂတ်အတွက်တော်၎င်းကမ္ဘာအခြေအနေအတွက်တော်၎င်းကြောက်ရွံ့ခြင်းဖြစ်နေတဲ့သူတွေကဒီလိုစိတ်ထားပေါင်းအတွင်းမှာထုံးစံတစ်ဖွဲရှိနေခြင်းအကြောင်းအရင်းကတော့သူတို့ကသူတို့ရဲ့စိတ်မနှောကိုအပြည့်သဘောဆောင်တဲ့အတွေးတွေကိုအမြဲတစေခွန့်ကြွေးနေတာကြောင့်ဖြစ်ပါတယ် True education means mind development, not merely the gathering and classifying of knowledge. Napoleon Hill ပညာတတ်မှုအစစ်အမှန်ကစိတ်ဓာတ်တိုးတက်ကောင်းမွန်လာမှုကိုဆိုလိုပါတယ်အသိပညာကိုစုဆောင်းပြီးအမျိုးအမည်ခွဲခြားထားယုံမျှတာမဟုတ်ပါဘူး In an average and normal day, if you are an articulate person, you will talk an estimated 30,000 words, and these words will reveal you to your listener
your mental processes, your character, your ability, your personality. Dr. Wilfred Fang. ပြန်မြအားဖြင့်တာမန်နေ့တစ်နေ့မှာသင်ကစကားပြောကောင်းတဲ့သူဆိုရင်သင်ကခံမှန်းခြေအားဖြင့်စကားလုံး3000လောက်ပြောပါလိမ့်မယ်။အဲ့ဒီစကားလုံးတွေကနားထောင်သူကိုသင်အကြောင်းဖော်ပြပါလိမ့်မယ်။သင်ရဲ့စိတ်ပိုင်းဆိုင်ရာဖြစ်ပျက်ပုံတွေသင်ရဲ့ဇာရိတ္တသင်ရဲ့စွမ်းရည်သင်ရဲ့ကိုယ်ရည်ကိုယ်သွေးဆိုတဲ့အကြောင်းတွေဖြစ်ပါတယ် Man is a social animal. Benedict Spinoza. လူဆိုတာပေါင်းသင်းဆက်ဆံနေထိုင်တတ်တဲ့သတ္တဝါတစ်မျိုးဖြစ်ပါတယ် Tact consists in knowing how far we may go too far. John Carter. ပရိယေဆိုတာမှာကျွန်ုပ်တို့ဘလောက်ဝေးဝေးအထိကျုံဝင်သွားနိုင်တယ်ဆိုတာကိုသိချင်းပါဝင်ပါတယ် Insights flourish best when the thinker is apparently wasting time. J. Robert Oppenheimer. တွေးနေသူတဦးအနေနဲ့အထင်အရှားပင်အချိန်ဖြုံးနေတဲ့အခါမျိုးမှာထိုးထွင်းသိမြင်သွားမှုတွေအကောင်းဆုံးတန်ဆွမ်းတတ်ပါတယ် Good humor may be said to be one of the very best articles of dress one can wear in society. William Makepeace Thackeray. ကောင်းမွန်တဲ့ဟာသဆိုတာလူအစုအဝေးမှာဝတ်ဆင်နိုင်တဲ့အကောင်းဆုံးအဝတ်အစားတစ်ခုလို့ဆိုလောက်ပါပြီတဲ့ Seek the counsel of men who will tell you the truth about yourself, even if it hurts you to hear it. Mere commendation will not bring the improvement you need. Napoleon Hill. တင့်ကိုကြားလိုက်ယုံမျှဖြင့်ပင်နာကျင်စေတဲ့ဖြစ်သည့်တိုင်အောင်တင့်အကြောင်းအမှန်စကားကိုပြောကြားမဲ့လူတွေကိုသာတိုင်ပင်ပါတက်တက်ချီးမွမ်းခြင်းကသင်လိုအပ်တဲ့တိုးတက်မှုကိုဖြစ်စေမှာမဟုတ်ပါဘူး Our destiny changes with our thought. We shall become what we wish to become. Do what we wish to do. When our habitual thought corresponds with our desire. Orison Swett Martin. ကျွန်ုပ်တို့အတွက်ဖြစ်ပေါ်လာမယ့်အဖြစ်ကကျွန်ုပ်တို့ရဲ့အတွေးနဲ့အတူပြောင်းလဲပါတယ်ကျွန်ုပ်တို့ရဲ့ဝတ္တိဒလိဖြစ်နေတဲ့အတွေးကကျွန်ုပ်တို့ရဲ့လိုအင်ဆန္ဒနဲ့လိုက်ဖက်ညီတဲ့အခါမှာကျွန်ုပ်ဖြစ်လိုတဲ့အတိုင်းဖြစ်လာပါမယ်ကျွန်ုပ်လောက်ကင်တဲ့အတိုင်းလုပ်ဖြစ်ပါလိမ့်မယ်ဆရာတက်လုံရေးသားထားတဲ့စိတ်ဓာတ်တစရာချိုးဝါစာအပိုင်း၄ကတော့ဒီမှာပဲပြီးဆုံးသွားပါပြီရှင်ကျမတို့ရဲ့ Listeners Heaven Channel လေးကိုလည်း Like and Subscribe လေးလုပ်ပေးဖို့အတွက်တောင်းဆိုချင်ပါတယ် Listeners Heaven Channel ကနားဆင်သူအပေါင်းတို့မင်္ဂလာပါရှင်ကျမကတော့စာဖတ်သူခွန်ရှာချိုဖြစ်ပါတယ်ဒီနေ့မှာတော့ခွန်ရှာကဆရာတက်လုံဘာသာပြန်ရေးသားထားတဲ့စိတ်ဓာတ်တက်စရာချိုဝါစာဆိုတဲ့စာအုပ်လေးကိုဖတ်ပြမှာဖြစ်ပါတယ်ရှင်စိတ်ဓာတ်တက်စရာချိုဝါစာအပိုင်း၅ If you cannot do great things yourself, remember that you may do small things in a great way. Napoleon Hill. အကယ်၍သင်ကိုယ်တိုင်ကြီးမြတ်တဲ့အရာတွေကိုမလုပ်နိုင်ခဲ့ပေမဲ့သေးငယ်တဲ့အရာတွေကိုကြီးမြတ်တဲ့နည်းလမ်းနဲ့လုပ်ကိုင်နိုင်တာကိုသတိရလိုက်စမ်းပါ The most important rule I ever found to conquer fear and develop courage and self-confidence is do the thing you fear to do and keep on doing it until you get a record of successful experiences behind you. Frank Bettger. အကြောက်တရားကိုအောင်နိုင်ပြီးတတ္တိနဲ့မိမိကိုမိမိယုံကြည်မှုကြီးထွားလာစေဖို့အတွက်ကျွန်ုပ်တွေ့ရှိခဲ့ရတဲ့အရေးကြီးဆုံးဥပဒေသားကတော့သင်လုပ်ရမှာကြောက်တဲ့အရာကိုလုပ်ပါပြီးတော့သင်နောက်မှာအောင်မြင်မှုအတွေ့အကြုံတွေ
မှတ်တမ်းကိုရတဲ့အထိအဲ့ဒီအရာကိုဆက်လက်လုပ်နေဖို့ဖြစ်ပါတယ် I love men that can smile in trouble, that can gather strength from distress, and grow brave by reflection. Thomas Paine ဒုက္ခထဲမှာပြုံးနိုင်သူစိတ်ညစ်မှုမှအင်အားကိုထုတ်ယူစုစည်းနိုင်သူပြန်လည်ဆင်ခြင်ခြင်းမှရဲစွမ်းတတ္တိရှိလာသူအဲ့ဒီလိုလူကိုကျွန်ုပ်ချစ်ခင်ပါတယ် Content is the philosopher's stone that turns all it touches into gold. Benjamin Franklin ကျင့်နဲ့ရောက်ရဲခြင်းကထိလိုက်မိသမျှအရာရာကိုရွှေအဖြစ်ပြောင်းလဲသွားစေတဲ့ပြဓာရှင်တစ်လုံးဖြစ်ပါတယ် A man will succeed at almost anything for which he has unlimited enthusiasm. William James အရာရာတိုင်းလိုလိုမှာအကန့်အသတ်မရှိစိတ်ဆွဲလန်းဝင်စားသူကအောင်မြင်ပါလိမ့်မယ် You will become what you think. Ralph Waldo Emerson တင့်ကိုယ်တင်ထင်မြင်ထားသလိုတင်ဖြစ်လာလိမ့်မယ် Many a man could overcome his business troubles if he could see the difference between worrying and thinking. I would not say that every trouble can be overcome by thinking, but I would say this. Every trouble is made worse by worrying, and most troubles can be made less or got rid of by thinking. Herbert N. Cousin တောကရောက်ခြင်းနဲ့တွေးတောခြင်းတို့ရဲ့ကွဲပြားခြားနားမှုကိုသိမြင်နိုင်ရင်များစွာသောသူတို့ကလုပ်ငန်းမှာတွေ့ရတဲ့ဒုက္ခတွေကိုကျော်လွှားနိုင်ပါလိမ့်မယ်ဒုက္ခတိုင်းကိုတွေးတောခြင်းနဲ့ကျော်လွှားနိုင်မယ်လို့ကျွန်ုပ်ဆိုလိုတာမဟုတ်ပါဘူးဒါပေမဲ့ဒီလိုတော့ကျွန်ုပ်ဆိုချင်ပါတယ်တောကရောက်ခြင်းဖြင့်ဒုက္ခတိုင်းကိုပိုပြီးဆိုးဝါးစေပြီးတွေးတောခြင်းဖြင့်ဒုက္ခအများအပြားကိုရော့ပါသွားအောင်ဖြစ်စေကင်းပသွားအောင်ဖြစ်စေပြုလုပ်နိုင်ပါတယ် I will speak ill of no man and speak all the good. I know of everybody. Benjamin Franklin ကျွန်ုပ်ဘသူအကြောင်းမှမကောင်းမပြောတော့ပါလူတိုင်းမှာကျွန်ုပ်သိသမျှသောကောင်းကွက်တွေအားလုံးကိုပြောပါတော့မယ် You are worrying unnecessarily. Look back over the last 6 months at the things about which you have been worried. Write them down and then see how many of them have materialized. Is it not amazing that you have expended all that energy and thought power on unproductive worry? Arnold J. Walker တင်ကမလိုအပ်ဖဲတောကရောက်နေပါတယ်လွန်ခဲ့တဲ့6လကတင်စိုးရိမ်ပူပန်ခဲ့ရတဲ့အရာတွေကိုပြန်ကြည့်စမ်းပါစာရွက်ပေါ်မှာချရေးပြီးဘယ်နှခုတကယ်ဖြစ်လာတာကိုစစ်ကြည့်ပါ Perseverance commends success. With will, one can do anything. Samuel Smiles ဇွဲကအောင်မြင်မှုကိုကြီးမှုပါတယ်ဇွဲရှိခြင်းဖြင့်လူကအရာရာကိုလှုပ်ဆောင်နိုင်ပါတယ် Successful living demands that you shrug off your failures and concentrate your mind on your successes. Think about the things that have gone well. Fill your thoughts with pleasant memories of the past, not unpleasant ones. R.J. Hehon တင်ကမအောင်မြင်ခဲ့မှုတွေကိုခါချပြီးတင်ရဲ့အောင်မြင်ခဲ့မှုတွေကိုစိတ်ဆူးဆိုင်ရန်ဘဝတွင်အောင်မြင်စွာနေထိုင်နိုင်မှုကတောင်းဆိုပါတယ်အစဉ်ပြေသွားတဲ့အရာတွေအကြောင်းကိုတွေးတောပါတင်ရဲ့အတွေးတွေကိုအတိတ်ကာလကတာယာတဲ့သတိရမှုများနဲ့ဖြည့်ဆည်းပေးပါမတာယာတဲ့သတိရမှုတွေနဲ့မဖြည့်ဆည်းပေးပါနဲ့ A winner never quits, and a quitter never wins. Napoleon Hill အောင်နိုင်သူက
ဘယ်တော့မှစွန့်ခွာမပြေးပါစွန့်ခွာပြေးသူလဲဘယ်တော့မှမအောင်နိုင်ပါ Concern yourself primarily with what can be done about a situation. Discourage yourself from dwelling on the gloomy, morbid side. CHT အခြေအနေတရက်နဲ့ပတ်သက်ပြီးသင်ဘာလောက်ကိုင်နိုင်တာကိုရှေးဥစွာကြောင်းကြစိုက်ပါစိတ်ကိုမှုန်တေးတေးဖြစ်စေတဲ့အမှောင်ပိုင်းမှာအာယုံတိမနေအောင်သင်ကိုယ်သင်တားဆီးပါ Men are anxious to improve their circumstances, but are unwilling to improve themselves. James Allen လူတို့ကသူတို့ရဲ့အခြေအနေတွေကိုတိုးတက်ဖို့ကြောင်းကြစိုက်ကြတော့လဲသူတို့ကိုသူတို့တိုးတက်စေဖို့အတွက်တော့စိတ်မထက်သန်ကြပါဘူး Never abandon faith and hope, and the determination to rise above conditions. Harold Sharman ယုံကြည်မှုမျှော်လင့်ချက်နဲ့အခြေအနေတွေအားလုံးအပေါ်မြင့်တက်ကျော်လွန်စေမယ်ဆိုတဲ့စိတ်ပိုင်းဖြစ်မှုဟူသည်တို့ကိုဘယ်တော့မှမစွန့်ပစ်ပါနဲ့ What succeeds is this: to have inspirations, to gain knowledge, to be enthusiastic, and to walk. The Royal Bank of Canada Monthly Letter အောင်မြင်စေတာကဒါဖြစ်ပါတယ်ထက်မြက်တဲ့စံဒရှိရပါမယ်တုတ္တပညာရှိရပါမယ်စိတ်ဆွဲလန်းဝင်စားမှုရှိရပါမယ်နောက်ပြီးတော့အလုပ်လုပ်ရပါမယ် Actions speak louder than words, and a smile says, I like you. You make me happy. I am glad to see you. I am talking about a real smile, a heart-warming smile, a smile that comes from within. Dale Carnegie လောက်ရက်တွေကစကလုံးတွေထပ်ပို့ပြီးကြဲကြဲစကားပြောပါတယ်အဲ့ဒါကြောင့်ပြုံးရည်ပြမှုကလေးကတင့်ကိုကျွန်ုပ်နှစ်သက်ပါတယ်တင်ကကျွန်ုပ်ကိုပျော်ရွှင်စေပါတယ်တင့်ကိုတွေ့ရတာကျွန်ုပ်ဝမ်းသာပါတယ်ဆိုပြီးပြောရာရောက်ပါတယ်ကျွန်ုပ်အခုပြောနေတာကတကယ်ပြုံးရည်ပြမှုနှလုံးသားနှွေးထွေးစေတဲ့ပြုံးရည်ပြမှုအတွင်းပိုင်းကထွက်ပေါ်လာတဲ့ပြုံးရည်ပြမှုကိုပြောနေတာဖြစ်ပါတယ် If a book is worth reading, it should be worth more than a single reading. Robert Freeman အကယ်၍စာအုပ်တစ်အုပ်ကဖတ်သင့်ဖတ်ထိုက်ပြီးဆိုရင်တစ်ခေါက်ထပ်ပို့ပြီးဖတ်သင့်တာဖြစ်ပါတယ် Most people have the habit of reading, not studying, and they don't apply themselves. That's why they don't get anywhere. H.C. Merton များစွာသောလူတို့ကစာဖတ်တဲ့အလေးအကျင့်သာရှိကြပါတယ်မလေ့လာမမှတ်သားကြပါဘူးဒါအပြင်ကိုယ်တိုင်ဆက်ဟပ်သုံးဆွဲခြင်းကိုမပြုလုပ်ကြပါဘူးအဲ့ဒါကြောင့်သူတို့ကဘာမှမဖြစ်ကြခြင်းဖြစ်ပါတယ်ဆရာတက်လုံးရေးသားထားတဲ့စိတ်ဓာတ်တက်စရာချိုဝါစာအပိုင်း9ကတော့ဒီမှာပဲပြီးဆုံးသွားပါပြီရှင် Listeners Heaven Channel ကနားဆင်သူအပေါင်းတို့မင်္ဂလာပါရှင်။ကျွန်မကတော့စာဖတ်သူခွန်ရှာချိုဖြစ်ပါတယ်။ဒီနေ့မှာတော့ခွန်ရှာကဆရာတက်လုံးဘာသာပြန်ရေးသားထားတဲ့စိတ်ဓာတ်တက်စရာချိုဝါစာဆိုတဲ့စာအုပ်လေးကိုဖတ်ပြမှာဖြစ်ပါတယ်ရှင်။စိတ်ဓာတ်တက်စရာချိုဝါစာအပိုင်း6နောက်ဆုံးအပိုင်းဖြစ်ပါတယ်။ You are most likely to succeed in a business that is in tune with your character. In such a business, you will be confident, and confidence begets success. Brian Harrison တင်းရဲ့ဇယိုက်နဲ့ညီညွတ်တဲ့လုပ်ငန်းမှာတင်းအောင်မြင်နိုင်ဖွယ်ရာအရှိဆုံးဖြစ်ပါတယ်။အဲ့ဒီလိုလုပ်ငန်းမျိုးမှာတင်းကမိမိကိုမိမိ
ယုံကြည်စိတ်ချလာမယ်ယုံကြည်စိတ်ချမှုကအောင်မြင်မှုကိုဖွားမြင်ပါတယ် The best rose bush, after all, is not that which has the fewest thorns, but that which bears the finest roses. Henry Van Dyke အဆုံးဆိုရရင်အကောင်းဆုံးသောနှင်းစီချုံဆိုတာကစူးအနှဲငယ်ရှိတာမဟုတ်ပဲအကောင်းဆုံးနှင်းစီပွင့်နေရှိတဲ့နှင်းစီချုံသာဖြစ်ပါတယ် Step after step, the ladder is ascended. O proverb. တစ်ထစ်ပြီးတစ်ထစ်နဲ့လှေကားကိုတက်ပြီးသွားရပါတယ် Self-reliance gives you power and assurance. A.T. Brown မိမိကိုမိမိအားထားခြင်းကတင့်ကိုစွမ်းအားနဲ့မိမိကိုမိမိယုံကြည်မှုကိုပေးပါတယ် Do not be easily discouraged in your search for a satisfying life. Some people sit down too soon. The most thing in life is not to fail, but not to try to succeed. To live in a grey twilight that knows neither brightness nor shadow, neither victory nor defeat. The Royal Bank of Canada Monthly Letter. ကျေနပ်ဖွယ်ရာဘဝကိုရှာဖွေရမှာစိတ်ပြတ်မလွယ်ပါနဲ့တချို့သူတွေကစောစောစီးစီးပင်ထိုင်ကျသွားတတ်ကြပါတယ်ဘဝမှာအဆိုးဆုံးဆိုတာကမအောင်မမြင်ဖြစ်ရခြင်းမဟုတ်ပါဘူးအောင်မြင်အောင်မကြိုးစားဘဲနဲ့တောက်ပမှုကို၎င်းအရေးကြမှုကို၎င်းအောင်နိုင်မှုကို၎င်းရှုံးနိမ့်မှုကို၎င်းဘာမှမသိရတဲ့အလင်းရောင်မှိမ့်မှိန်နေဝင်စည်းစာမှာနေချင်းသာဖြစ်ပါတယ် The law of worldly life is fundamentally the law of strife. It is only through labor and painful effort, by grim energy and resolute courage, that we move on to better things. Theodore Roosevelt နေပျော်စရာဘဝရဲ့ဥပဒေတာမှာအခြေခံအားဖြင့်အန်တုဖတ်ပြိုင်ခြင်းဥပဒေတာဖြစ်ပါတယ်အလုံးလောက်ကင်မှုနဲ့ပင်ပန်းစွာအားထုတ်မှုတို့အားဖြင့်၎င်းအလျှော့မပေးတဲ့စွမ်းအားနဲ့ပြတ်သားတဲ့ရဲရင့်မှုတို့အားဖြင့်၎င်းကျွန်ုပ်တို့ကပိုပြီးကောင်းတဲ့အရာတွေစီကိုရွေလျားရောက်ရှိသွားကြရတယ် A wise man turns chance into good fortune. Thomas Fuller ပညာရှိသူကမတော်တဆကြုံကြိုက်မှုကိုကံကြမ္မာကောင်းအဖြစ်ပြောင်းလဲပစ်ပါတယ် Man does not live for himself alone. He lives for the good of others as well as himself. Samuel Smiles လူကသူ့တူရဲ့အတွက်အသက်ရှင်နေထိုင်တာမဟုတ်ပါဘူးသူကောင်းဖို့အတွက်နီးတူသူတစ်ပါးကောင်းဖို့အတွက်လည်းအသက်ရှင်နေထိုင်ပါတယ် Trouble is a tunnel through which we pass, and not a brick wall against which we must break our head. Chinese proverb ဆင်းရဲဒုက္ခရောက်ခြင်းဆိုတာကျွန်ုပ်တို့ဖြတ်ထွက်သွားရမယ်ဥမင်လှိုင်ကောင်းတာဖြစ်ပြီးကျွန်ုပ်တို့စောင့်မိပြီးခေါင်းကွဲသွားရမယ်အုတ်နံရံမဟုတ်ပါဘူးဒီနေရာမှာတော့ဆရာတက်လုံးဘာသာပြန်ရေးသားထားတဲ့စိတ်သက်တက်စရာချိုဝါစားဆိုတဲ့စာအုပ်လေးကတော့ပြီးဆုံးသွားပါပြီရှင်နားဆင်သူအပေါင်းတို့လည်းစိတ်ဤချမ်းသာခြင်းကိုယ်ဤကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေနော်